လက်တလောကတော့လူပေါ်ပေါင်းလုံးဆိုရုပ်ရှင်ကြီးအဲရဲ့လုပ်ပြီးသွားပြီပေါ့နော်ကာရက်တာလေးကတော့ဟိုဇာယုဇလန်းလေးလေးစမ်းတယ်ကာရက်တာလေးလေးစမ်းတယ်လို့ပြောလို့ရပါတော့ကာရက်တာထဲမှာလည်းကာရက်တာလေးအာပုံစံနှစ်မျိုးလေးချိန်းသွားတာပေါ့နော်အာဒါကတော့ပရိသတ်ကြီးအာဒီကားကိုကြည့်ရချင်းတော့ပါပဲအာကြည့်ကြည့်ခံစားပေးပါလို့အာအခုနောက်တစ်ကားကအာဘရော့မှာရှုံးမပြေဘူးအာဒီကားထဲမှာလည်းအာပုံစံမတူတဲ့ပုံစံလေးနဲ့ပဲအာတုပ်ဆောင်တာပေါ့နော်အပြင်ကထုံးကုန်လည်းမတူတဲ့ပုံစံမျိုးတွေပေါ့နော်အဲ့ဒါမျိုးပို့ပြီးတော့ဖရိုက်တာတွေဘိုင်းမှာတော့အဲ့လိုမျိုးလေးတွေဖရိုက်တာချပြရများတယ်ပေါ့နော်။အဲ့တော့ဒီဘက်ကလည်းအကောင်းဆုံးပြင်ဆင်ပြီးတော့ကျုပ်ဆောင်နေပါတယ်။ဒီကြားထဲမှာတော့TV တင်ကြတာတို့တခြားသောမဟုတ်ရှင်တို့ပါတို့ပဲဒါရိုက်ဖြစ်နေပေါ့နော်။ဟုတ်